2019မေလ5ရက်နေ့မှာ Aeroflot 1492လေယာဉ်က Moscow Streamant Diego လေးစိတ်ကနေ Marmanx လေးစိတ်ကိုဥတီပြီးတော့ပြန်တန်းလာဖို့စီစဉ်ထားပါတယ်။ကြီးတဲ့83ယောက်အမှုတန်း5ယောက်ပါဝင်ပြီးပိုင်လော့ကဆက်စိတ်ပြီးတဲ့နောက်မှာညနေ6:03မှာပြန်တန်းထွက်ခွာလာခဲ့ပါတယ်။လေးထန်တာရှိပေမဲ့ကောင်းကောင်းမွန်မွန်ပဲပြန်တန်းနိုင်ခဲ့ပြီး5မိနစ်ကြာမှာတော့အုံငနဲ့အတန်နဲ့တူလေယာဉ်လဲတုန်ခါသွားပါတယ်။မူလရေဒီယိုစနစ်နဲ့အော်တိုပိုင်လော့စနစ်ပျက်စီးသွားပြီးမြဲပိုင်လော့တွေကအသေးစားချွေးမှုပဲဖြစ်တာကြောင့်ဆက်လက်ပြီးတော့ပြန်တန်းနေခဲ့ပါတယ်။ဒါပေမဲ့နာယူဝတ်ကြာမှာခီးတယ်ရီရဲ့အသက်ကကျိုးတန်းပေါ်ရောက်ခဲ့ပါတယ်။လေမှုရီရဲ့အမားကြောင့်မဟုတ်ပဲခီးတယ်ရီရဲ့ဆုံးဖြတ်ချက်ကြောင့်ဖြစ်ခဲ့ကြတာပါ။အဲဒီကန်ဆိုးတဲ့နေ့မှာ1492လေယာဉ်ကကူမူလွန်နေဘတ်ကလောက်စ်လို့ခေါ်တဲ့မိုးကြုံမုန်တိုင်းတိမ်တိုင်ကြီးနဲ့ကြုံခဲ့ရတာဖြစ်ပါတယ်။ခီးတဲ့တင်လေရင်တွေကမိုးကြိုးတန်းခန်းတိုင်းအောင်တိဆောက်ထားပေမဲ့လေရင်မှုတွေကမုန်တိုင်းတိမ်ကိုရှောင်ဖို့လေကြောင်းထောက်ကူပြုတ်မြေပြင်စီကနေလမ်းကြောင်းတောင်းလို့ရပါတယ်။ဒါပေမဲ့ပိုင်လော့တွေကအဲ့ဒီလိုမတောင်းဆိုခဲ့ပဲအမြင့်ပေတစ်ခုကိုရောက်တာနဲ့မုန်တိုင်းကိုရှောင်နိုင်မယ်လို့ယုံကြည်ခဲ့ကြတာပါ။အမြင့်ပေ8900ရောက်မှာတော့မိုးကြိုးအပြစ်ခံလိုက်ရပြီးညာဘက်ကတောင်ကျိုးဆန်စာညာဘက်ကရေခဲရှာဆက်နဲ့အပူချိန်တိုင်းဆက်တွေရေဒီယိုတွေအကုန်ထိခိုက်ပြီးတော့အော်တိုပိုင်လော့စနစ်လည်းပျက်စီးသွားပါလေ။ခရီးသည်တွေလည်းလန်သွားခဲ့ပေမဲ့ထိုင်ကုန်ကပတ်တွေပတ်ထားကြတာကြောင့်ဘေးကင်းခဲ့ကြပါလေ။ပိုင်လော့တွေကအယံရေဒီယိုကိုသုံးပြီးတော့ရှီမတ်တီဗယ်လီစိတ်ကိုမန်ယွန်နဲ့ပဲဆင့်တက်ဖို့လုပ်ခဲ့ကြပါလေ။ပထမချိန်ဆင်းလာချိန်မှာတော့လေငါကြော်ထွက်သွားတာကြောင့်တပတ်ပတ်ပြီးတော့ပြန်လည်ချင်းကပ်ခဲ့ရပါလေ။ဒုတိယချိန်မှာတော့ပြေးလန်24L မှာဆင့်တက်ဖို့ရည်ရွယ်ပြီးနေဆင်းလာချိန်မှာအကုန်အဆင်ပြေနေသလိုဖြစ်ခဲ့ပါလေ။ဒါမဲ့ပေတထောင်အမြင့်မှာရောက်ချိန်မှာတော့ပြောင်းပြန်လေတိုက်နေတယ်ဆိုပြီးသတိပေးချက်ပေါ်လာခဲ့တာပါဒီလိုရုတ်တရက်ပြောင်းလဲတဲ့လေတိုက်နှုံတွေကလေရင်ဆင်းသက်မှုတွေကိုခက်ခဲစေပြီးတခါလီမှာဆင်းလို့မရတဲ့အထိဖြစ်စေနိုင်တာပါ1492လေရင်ရဲ့လေမောင်းခဲတဲ့မှာချက်ပေးမှု5ချိန်မြည်ခဲ့ပြီးတော့အကြောင်းပြချက်ကိုတော့မသိခဲ့ကြပါဘူးပိုင်လော့တွေကဒါကိုလေးလူရှုပြီးတော့ဆက်လက်ဆင်းသက်ဖို့သာလှုံ့ဆော်ခဲ့ကြပါလိမ့်အမြင့်ပေ180ရောက်မှာတော့လင်းခေါင်းကစိုက်ကြနေကြောင်းအချက်ပေးတံမြည်လာပြန်ပါလေ။ဒါလင်းဝေမတိုက်အောင်လှုပ်ထားတဲ့ sensor ဖြစ်ပြီးတော့လင်းခေါင်းကအောက်ဆိုင်တဲ့အချိုးအတော်များနေကြောင်းသတိပေးထားတာဖြစ်ပါလေ။လေတိုက်နေတဲ့ချိန်လင်းဆင်းသက်တဲ့အခါမှာပြန်ခုံတာမျိုးမဖြစ်အောင်အနောက်ဂီယာအရင်ချပြီးတော့မှရှေ့ဘင်းကိုချတာဖြစ်ပါလေ။ဒါကြောင့်ကပတိန်ကလင်းဦးပြန်မောလာအောင်190 knot အချိန်ပြန်တင်လိုက်ပြီးဒါအသတ်မှတ်ထားတာထက်15 knot တောင်ပိုများနေတာဖြစ်ပါလေ။ဒီလိုအချိန်တင်လာတော့လေရင်ကဥမမော့လာပဲညနေ6နာရီခွဲချိန်မှာဘိန်း3ဘက်လုံးတပြိုင်တည်းကျပြီးတော့ဆင်းသက်ခဲ့ရပါလိမ့်လေရင်ပြေးလန့်ထက်ပေ3000ကျော်ထွက်သွားပြီးတော့158 knot တနအီကို181မိုင်နှုန်းနဲ့ဆင်းသက်သွားခဲ့တာမဟုတ်လေရင်ကလည်း6ပေထိခုန်တက်သွားခဲ့ပါလိမ့်နှစ်စက္ကန့်ကြာမှာတော့လေရင်ကိုအချိန်လျှော့စီတဲ့ပြောင်းပြန်ပန်ကလဲတဲ့စနစ်ရပ်တန့်သွားတာကြောင့်အချိန်ပြန်တက်ပြီးတော့18ပေထိကိုခုန်တက်သွားသေးတာပါခီးတဲ့တွေကထိုင်ကုန်ကပတ်ပတ်ထားကြပြီမဲ့အထဲမှာလူလိတ်နေတာပါပဲအကြောက်လွန်သွားတဲ့ပိုင်လော့ကတော့လင်းကိုပြန်ထွက်ခွာဖို့ကြိုးစားတဲ့အနေနဲ့အချိန်ပြန်တင်ခဲ့ပါလေအရာရာကနောက်ကျသွားပြီမလို့လင်းကတတရားနဲ့နောက်ဆုံးချိန်မှာ140 knot တနအီကို160မိုင်နှုန်းနဲ့ပြတ်ကျခဲ့ပါလေနောက်ဆုံးချိန်မှာတော့စင်းသက်ဘိန်းတွေပြုတ်ထွက်တောင်ပန်းတွေပြုတ်ထွက်ပြီးလင်းရင်စီတွေယိုကျလာပါလေကျလာတဲ့လောင်စာစီတွေနဲ့လေရင်ပြင်းလန်ပုတ်တိုက်နေတဲ့ပူကြောင့်လေရင်အမိမှာမိဆလောင်ခဲ့ပါလေမိကမြန်လွန်းတာကြောင့်အခန်းထဲမှာမိခိုးတွေချက်ချင်းပြေးလာပြီးပြင်ဆင်ချိန်တော့မရခဲ့ပါဘူးလေရင်အမှုတန်းတွေကသူတို့တတ်နိုင်သမျှမြန်မြန်လေရင်ဘော်ကခီးတယ်တွေကယ်ထုတ်နိုင်အောင်ကြိုးစားခဲ့ကြပြီးတယ်ဝင်ဆုံးခွာမိတ်မပေးခင်3စက္ကန့်လိုတဲ့ကခီးတယ်တွေအိတ်တွေထားခဲ့ပြီးတော့ဘေးကင်ရဆုံးခွာပေးဖို့ကြေညာခဲ့ပါလေအမှုတန်းတယောက်ကအရှိညာဘက်တကားကိုပွင့်လိုက်ပြီးလေပြတ်ကြပြီးလို့10စက္ကန့်ပါပဲအရေးပေါ်ဆင်းသက်ရမယ့်လေမုတ်ရှော့ကြီးကိုဖွင့်ချနိုင်ခဲ့ပါလေ။လေပြတ်ကြပြီး18စက္ကန့်ပါတယ်ပထမဆုံးခီးတဲ့ဆင်းသွားခဲ့ပြီးဇက်တိုက်ခီးတဲ့တွေဆင်းသက်နိုင်ခဲ့တာပါ။ပထမအရာရှိကလေမှုခန်းပရင်းပေါက်ကနေကျိုးနဲ့တွေ့ဆင်းခဲ့ရပြီး90စက္ကန့်ကြာမှာတော့နောက်ဆုံးခီးတဲ့စွန့်ခွာထွက်ပြေးနိုင်ခဲ့ပါလေ။ဒါပေမဲ့မီးလောင်နေတဲ့လေရင်နားကနေထွက်ပြေးနေတဲ့ခီးတဲ့တွေကလက်ဆွဲအိတ်တွေဗိမ်းဓာတ်အိတ်တွေတဲပြီးတော့ပြေးလာခဲ့ကြတာဖြစ်ပါလေ။လေရင်မီးလောင်နေလို့မီးခိုးကြားထဲကနေပြေးနေရချိန်မှာတချို့ခီးတွေကအိတ်တွေကိုထုတ်လာခဲ့တာကြောင့်လမ်းဖောက်တွေပိတ်နေခဲ့တာဖြစ်ပါလေဒ
ီလိုရကြောင့်ခီးတဲ့တွေအမှုရန်တွေအတွက်အလွန်အဖိုးတန်တဲ့အချိန်တွေကုန်သွားပြီးခီးတဲ့88ယောက်မှာ38ယောက်ပဲအသက်ရှင်ခဲ့ရပါတယ်။ကျွမ်းကျင်သူတွေကတော့လေရင်အမီပိုင်းမှာရှိနေတဲ့ခီးတဲ့တွေအမှုရန်တွေအသက်ရှင်နိုင်ခြေကအလွန်နည်းခဲ့တယ်လို့ဆိုပါတယ်။တကယ်လို့တကူကောင်းဆန်တဲ့ခီးတဲ့တွေကြောင့်သာမဟုတ်ရင်အဲ့ဒီအခွင့်အရေးကပိုများနိုင်ခဲ့တာပါ။ဒီဖြစ်ကစိတ်တူစရာကောင်းပေမဲ့အခုမှဖြစ်တာတော့မဟုတ်ပါဘူးအမြဲဖြစ်နေတာပါ2015တုန်းကဆိုရင် British Airline က2276လေယာဉ်အင်ဂျင်ချိုးယင်းမှုကြောင့် Las Vegas ပြည်လမ်းပေါ်မှာမီးလောင်ခဲ့ပါတယ်ခီးတဲ့159ယောက်နဲ့အမှုရန်73ယောက်လုံးတက်ရှင်ခဲ့ပေမဲ့ခီးတဲ့တိုင်းဒီပါအိတ်တွေဗိမ်းတပ်အိတ်တွေတောင်တည်ခဲ့ကြတာကိုတွေ့ခဲ့ရပါတယ်ဒီအိတ်တွေကြောင့်အရေးပေါ်ရှော့ကြီးပေါက်သွားတာလမ်းပိတ်ပြီးအိတ်ပိုင်ရှင်ချော်လဲတာမျိုးတွေရှိနိုင်ခဲ့ပါတယ်ကဘာဘောကလေမယ်ရီကတော့ဒီဗီဒီယိုကိုကြည့်ပြီးတော့တနာစရာကောင်းအောင်တကူကောင်းဆန်တယ်လို့ဝေဖန်ခဲ့ပါလေတကယ်လို့ခီးတဲ့တွေကအိတ်တွေထားခဲ့ဖို့ပြောတာကိုမကြားတာရောမဖြစ်နိုင်ဘူးလားကျွန်တော်ကတော့မဖြစ်နိုင်ဘူးလို့ထင်ပါလေ United Airlines လေယာဉ် 1658 ရဲ့အဖြစ်ပြက်ကိုပြောပြပေးခြင်းပါလေဒီလေယာဉ်ကဒန်ဗာကိုလိုရာဒိုမှာဆင်းသက်ခဲ့ပြီးတော့လေယာဉ်အောက်ခြေမှာမီးလောင်နေလို့ခီးတဲ့တွေအရေးပေါ်ဆင်းသက်ခဲ့ကြပါလေဒီလူတွေကလည်းသူတို့အသက်အန္တရာယ်ထက်ပိုင်ဆိုင်မှုကိုပဲဦးစားပေးခဲ့ကြတာပါ။ကံကောင်းစွာနဲ့မီးလောင်မှုကအသေးစားပဲဖြစ်နေလို့အကုန်လုံးဘေးကင်းစွာနဲ့စွန့်ခွာနိုင်ခဲ့ကြပါလိမ့်။လင်း1492လိုမျိုးပြတ်ကျမှုဖြစ်စဉ်တွေမှာတော့ဒီလိုအခြေအနေတွေကမတူတော့ပါဘူး။ Emirates လေယာဉ် 521ဖြစ်စဉ်ဆိုရင်လည်း Aero Flight 1492နဲ့အလားတူဖြစ်နေခဲ့ပါလိမ့်။2016 August 3ရက်နေ့မှာလေယာဉ် 521 ကဒူဘိုင်း UAE ကိုခီးတဲ့282ယောက်အမှုရန်16ယောက်တင်ဆောင်ပြီးတော့ဆင်းသက်ခဲ့ပါလိမ့်။လေပြင်းတန်းကြောင့်ဆင်းသက်တဲ့အချိန်အပေါ်ကိုခုန်တက်ဝင်တိုက်မိပြီးပြေးလမ်းတစ်လျှောက်ပုတ်ဆွဲသွားခဲ့တာပါဘေကင်းရောင်ကိုအမြန်ဆုံးခွာကြဖို့ပြောလိုက်ပေမဲ့ရေးတဲ့တွေကတော့အခုလိုလုတ်ခဲ့ကြတာပါလူတွေကအိတ်တွေကိုထုတ်နေကြတာကြောင့်သူတို့ကိုသူတို့ရောမိသားစုဝင်ကလေးတွေကိုပါလမ်းပိတ်ထားသလိုဖြစ်နေခဲ့ပါလေ။ကံကောင်းစွာနဲ့ဒီဖြစ်စဉ်မှာတော့အသေးသားထိခိုက်မှုကလွဲပြီးလူသေဆုံးမှုမရှိခဲ့ပါဘူး။ဟုတ်ကဲ့ပါ။ဒီနေ့ကလေမတော်ဆမှုများကြောင့်တင်ဆက်ပေးခြင်းကိုဒီမာရီယန်နာကျင်ပါရခင်ဗျာ။သင်တို့လည်းကိုအပ်တာကြောင့်တစ်ဖက်သားကိုဘေးမဖြစ်အောင်ဂရုစိုက်ကြပါလို့ပြောရင်းနဲ့နောက်နေ့မှပြန်လာခဲ့ပါမယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။